အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေဖို့ရဲ့ခုနှစ်ရက်သားသမီးများအတွက်တပတ်တာဘေးရန်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ19ရက်22လ2020နှစ်မှာ21ရက်22လ2020နှစ်ဒီတပတ်တာတွင်မှာခုနှစ်ရက်သားသမီးများတွေ့ကြုံရမယ့်ဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေနေ့စနေဆုံး9နှစ်နဲ့အဆုံးပါဝင်တဲ့ဟောဆရာကြီးကိုကျွန်တော်တို့ရဲ့မင်းသိန်းက channel ကနေတင်ဆက်ပေးမှာဖြစ်လို့ဆက်လက်ပြီးကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုလည်း subscribe နဲ့ပြီးအားပေးသွားကြပါလို့လေးစွာစွာတောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲကျမ်းမာချမ်းသာကြပါစေအခုပထမဆုံးအနေနဲ့နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြပါအောင်ခင်ဗျာအခုတစ်ခါဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးကြပါလက်ရရှေရလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးများအတွက်ပါတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်ဒီဇင်ဘာ15ရက်နေ့ကနေ21ရက်နေ့အတွင်းမှာဥတီချက်ပြောင်းပြီးလုပ်ကြတာတွေအချိုးပေးမယ်လူမျိုးခွဲအချိုးပေးမယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့အကျိုးပေးမယ်ခရီးကံကောင်းတဲ့ပြပခီလန်ကြောင့်ရှိတဲ့ရဝေးကကောင်းသောသတင်းစကားနဲ့တိုးတက်ခြင်းတွေလည်းကြုံမယ်ပစ္စည်းပြောင်းရှာများတတ်တဲ့လူမျိုးခွဲလူမျိုးကြားအကျိုးပေးတယ်ဘဝပြောင်းလဲတဲ့တလန်အားကောင်းတဲ့ကာလဖြစ်ပါတယ်15ရက်နေ့မှာအပြောင်းလဲကောင်းတဲ့ခရီးကောင်းတဲ့16ရက်နေ့ကတော့ငွေကြေးကံအလုတ်ကံကံကြံစည်အောင်မြင်မယ်19ရက်နေ့မှာလူ၄ယောက်တူခီးသွားအနေရှိတတ်တယ်။အနီအောင်နဲ့အောင်တွဲဝင်ရနေရှိတတ်တယ်။18ရက်နေ့ကတော့ထူးခြားတဲ့ကံကောင်းခြင်းနဲ့ဆင်ပြေခြင်းတွေရှိလာတယ်။19 20 21စက်တိုက်ကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းတွေရှိပြီးတော့အရာရာအောင်မြင်ခြင်းပြည်လည်ခြင်းတိုးတက်ခြင်းတွေကိုဖန်တီးနိုင်တဲ့ကံဖွဲ့ပါတယ်။ဇာတပတိနဲ့ဗုဒ္ဓနဲ့စနေနေ့မွေးသူတွေကိုကောင်းချိုးပေးတယ်တနင်္ဂနွေတနင်္လာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ကတိကောင်းတွေဖြစ်တတ်တယ်ခွန်ငါကိုကနံချိုးပေးတယ်အဖြူအစိမ့်မိကိုအပြာနှုတ်နဲ့တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စဆောင်ရွက်နိုင်ပါတယ်အစိမ့်ရောင်တည့်ရွက်တည့်ရွက်ကိုမှွေးနှံ့သာပဲပြန်ပြီးပိုက်ဆိုင်ထဲထဲဆောင်လိုက်ပါအညာဆိုးကင်ပြီးကောင်းခြင်းကံတွေရသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2020ဒီဇင်ဘာ15နေ့21ရက်နေ့အတော်တွင်မှာလက်ပွင့်မယ်ကံကောင်းမယ်လူပြည့်စုံမယ်ရှိမှန်းချက်ထားသလောက်ရရဆင်ပြေမယ်အခက်အခဲအလုံးကိုပြေလျောင်ဖြေရှင်းနိုင်လိမ့်မယ်ကိုယ်တိုင်အတွက်တော်၎င်းမိသားစုအတွက်တော်၎င်းဥတီဆောင်ရွက်တဲ့ကိစ္စတွေကနေကောင်းသောအကျိုးဆက်နဲ့တိုးတက်မှုတွေတဆင်ပြီးတဆင်တိုးပွားဖြစ်ထွန်းမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကြခြင်းတို့ရဲ့ကောင်းသောအကျိုးဆက်တွေကိုလည်းရရှိပြီးတော့လတ်လာပငွေကြေးဘဝရေးရာကံဖျားပြကောင်းစွာတိုးတက်မယ်လုပ်ငန်းမရှိသူလုပ်ငန်းရရှိသူတိုးတက်ခြင်းကိုကြုံမယ်15ရက်နေ့ကတော့အရာရာကောင်းတဲ့နေ့အဆင်ပြေတဲ့နေ့ပါပဲ16ရက်နေ့မှာသစ္စာဖောက်ခံရတဲ့လူယုံဒုက္ခပေးရတဲ့ဂတိမတူသူတွေနဲ့ဂတိမတည်တဲ့သူတွေနဲ့လည်းတွေ့တတ်တယ်19ရက်နေ့မှာထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှုတွေရှိလာမယ်ငွေကြေးကံကောင်းမယ်မေကောင်းဆွေကောင်းထောက်ကူရမယ်18ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်အခက်ခဲတွေပြေလျောင်ဖြေရှင်းနိုင်မယ်19 20စက်တိုက်ကံကောင်းခြင်းနဲ့တိုးတက်ခြင်းရှိမယ်21မှာလူယုံဒုက္ခပေးမယ်လူလိန်လူကောက်တွေ့ခြင်းသတိရှိရမယ်တနင်္လာနေ့အင်္ဂါနေ့ဘုံထုံးနဲ့မွေးတဲ့သူတွေနဲ့ပူးတွဲပြီးလှုပ်တဲ့လှုပ်တွေကအဆင်ပြေမယ်။တနင်္ဂနွေနေ့ဇောက်ကြံနေ့မွေးသူတွေနဲ့ပူးပေါင်းပြီးစိတ်အနှောင့်အယှက်တွေဖြစ်တတ်တယ်။
Shikun Goganan Jupire A Pia Yang, Migo Yang, Nep Pia Yang, Tombido, Alosia Lady, Sanya Nine. Tolas in Twitter, Lugan Poco do go. Lu Dungeon Buba Tangado Dugo, La Petch out Duba. Jesu Timari. A good gas, Alanazia Magado. Inga Dami Mada, Hosen Yapi Barakmia, Salabi, Nazi Bido Jamakmia, Inga Dami Mada Piparin. Inga name with you, Ado Mingalaba Natanesene Dezamala. ສັງຫາຍະນີ້ຫັ້ນນະເສດຕຽນນີ້ດ້ວຍມາເມກ້ອງສຸຍກ້ອງຖောက်ກູຢາມເສຸປ້ອງລົງງານຈູເບເມມິດຕາຍີກັນກ້ອງເມສຸປ້ອງຕ້ວເພັດແດກິດສາສິນເບເມມິດຕາຊຸນະປະຕິດແດກ້ອງຍິນໂຕແດຈິນຕະດິນສະການຈົ່ງເມອະລຸເມງລາກິດສາດີປາວິນກຸນຍີປະຕິດຍາຈິນລີດີຊິເມເສຍຊັ້ນສາຊິຍາຈ້ອງດີເລຈົ່ງເມກາລາຊີຈາສັງຫັນຖາແດລຸດີກະລົງສິນເບຕົວເມ ကိုယ်ပိုင်တွဲကုန်တဲ့လုပ်တဲ့ကိစ္စတွေလည်းအဆင်ပြေမယ်။ရန်အားလုံးကိုလည်းကြော်လွားပြီးတော့ဘဝတက်နံကန်တလန်းနဲ့အလိုပြည့်စုံခြင်းတွေကိုရရှိမယ်အခါကောင်းကြရောက်တဲ့စိတ်ချမ်းသာစရာပေါ့။ဆံအားရနေရရာရာဆင်ပြေတဲ့နေပါပဲ။ဆက်ချောင်းရနေရခီးကံကောင်းတယ်။ဖြစ်စီပြောက်တတ်တာတို့သတိထားရမယ်။ရန်တော့များတယ်။စက်ခွန်ရနေမှာငွေကြေးလုပ်ငန်းစီးပွားကံကောင်းမယ်။ ဆယ်ရှင်းရနေမှာအသေးစားထိခိုက်မှုလေးတွေကိုယူဆိုင်ပဋိပက္ခလေးတွေကိုယူဆိုင်စကိုးရနေမှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတိုးတက်မယ်။20ရနေမှာရတ်တန်းတဲ့လုပ်တွေပြန်လဲစတင်နိုင်တယ်ပိတ်နေလာကြောင်းကုန်ပြန်ပွင့်ထွက်သွားမယ်။20ရနေမှာအရဝင်းနဲ့ဆက်သွဲတဲ့လုပ်ချိုးပေးတယ်။ပြပကံပွင့်တဲ့ဘဝလိုရာပြည့်စုံခြင်းကံနေရှိတယ်။ တနင်္လာနေ့သောကြာနေငါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နောက်ဆက်လေးဒီကာလအတွင်းကြုံနိုင်တယ်။၆ခုကိုကနအကျိုးပေးတယ်အပြာရောက်နေအောင်ချက်သွေးရောက်တော့ကိုသုံးပြီးအလိုရှိရကိစ္စလုပ်ကြနိုင်တယ်။ပန်းရောက်နေစီဝေလေးတွေဖျားတင်ပြီးလိုရာဆူတောင်းမှဆူတောင်းပြေလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့ ဘုဒ္ဓသာရိမြတ်အတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာဘုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဒီဇင်ဘာ15ရက်နေ့ရက်နေ့21ရက်နေ့အတောအတွင်းမှာရပိုင်ခွင့်နေလက်ဝဲပြန်ရမယ်ခရီးကံကောင်းမယ်အပြောင်းလဲရှိမယ် လူမျိုးကွဲအကျိုးပေးမယ်ဥစ္စာဒနာဖွင့်ပြမယ်ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ရှေတိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိလိမ့်မယ်စေကုသိအကြံဉာဏ်သစ်တွေကိုလက်တွေ့ကောင်းတဲ့ဖွင့်နိုင်တဲ့အကျွေးပြန်တောင်းရန်ကောင်းတဲ့ခီးရှည်သွားရန်ကောင်းတဲ့နံကြားခီးပေါ်ပေါက်နိုင်တဲ့ဆံအားရနေ့မှာအပြိုင်ဆိုင်ကြမှာတိုးတက်မှုကိုရရှိလိမ့်မယ်ဆက်၆ဆက်ခွန်အထူးကောင်းတ
စကောရနေမှာအလှကိစ္စမင်္ဂလာကိစ္စတွေပါဝင်ရမယ်စမ်းပွင့်မယ်20 21တွေစက်တိုက်ကောင်းခြင်းနမိတ်နဲ့ကြိုးပေးခြင်းတွေစင်စစ်မပြတ်ဖြစ်ပေါ်တယ်တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကြိုးပေးပြီးတော့တနင်္လာနေ့ဇာသပတိနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်ပါတယ်နှစ်ခုကိုကနံကြိုးပေးတယ်အဖြူစိတ်မိကိုအပြာတို့သုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအဖြူရောင်ပန်းဝင်လေးတွေဖေရကတ်လူပူဇော်ပြီးလိုရာဆူတောင်းရင်ဆူတောင်းပြည့်နိုင်ပါတယ်ယေရှုတင်ပါတယ်အခုတခါနာဇင်ရမှာကတော့ကြာသောပြည်သားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကြာသောပြည်သားမိများအတွက်ဖြစ်ပါတယ်ကြာသပတိနေမွေးသူအားလုံးမင်္ဂလာပါ2022ခုနှစ်ဒီဇင်ဘာ15ရက်ကနေ21ရက်နေ့အတွင်းမှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်ရှင်းနေသူတွေနဲ့စကားများတတ်တယ်သူတမားနဲ့ကိုယ်နဲ့ကြာပဋိပက္ခတွေရှိတတ်တယ်စိတ်ပင်ပန်းမှုတွေရှိတတ်တယ်ဆုံးဖြတ်ချက်ချပြီးရင်ဒီကာလအတွင်းပြန်ပြင်းရတာမျိုးတွေ
ကိုလှုပ်ထားတဲ့အတိုင်းရှေ့တူရတာခက်ခဲတာတွေရှေ့နိုင်တယ်ကိုညီမဲ့သူတွေနှောင့်ယှက်မဲ့သူတွေရှေ့နေတယ်ကိုကိစ္စသူများနဲ့မတိုင်မြန်မှာနဲ့ကိုလှုပ်ရှားစီတာကိုပါကိုဆုံးဖြတ်ပြီးရှေ့တူလှုပ်ပါဆက်ပစ္စည်းလျှက်စစ်ပစ္စည်းတွေဝယ်ယူရမသင့်တော့အပျက်စီးတွေပါလာတတ်တယ်ဆံအားရနေရတော့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့ရတတ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်တတ်တယ်ဆက်
ပြီးတော့အလိုပြည့်စုံမယ်၁၆ရက်နေ့မှာခရီးကံကောင်းမယ်ရပိုင်ခွင့်နေလက်ဝဲပြန်ရမယ်ဘဝတိုးတက်မယ်အောင်မြင်မှုရှိမယ်၁၈ရက်နေ့ကတော့အရာရာစင်ပြေခြင်းအလိုပြည့်စုံခြင်းတိုးတက်ခြင်းနေရှိမယ်၁၉ရက်နေ့မှာတခုတည်းမကတဲ့အလုပ်တွေလုပ်ရမယ်အပြိုင်ဆိုင်များမယ်၂၀ရက်နေ့ ရံများတဲ့တဲ့ပြဿနာဟောင်းနေပြန်ဖြစ်ရှင်းရတဲ့တဲ့၂၀တည့်ရနေမှာတော့အညာလေးတွေကင်းပြီးတော့ပြန်လဲကောင်းခြင်းကံနဲ့တွတ်တက်ခြင်းရှိမယ်။ဇာတာပရိသောက်ကြစနေမွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှင်ရှိမယ်။၃၆ကိုကနန်းနေကျိုးပေးတယ်။အနီရောင်ပန်းရောင်နုနေရောင်တို့ကိုသုံးရလို့ရှိရကိစ္စဆောင်ရနိုင်တယ်။ပန်းရောင်နီးစီလေးတွေဖျားကတ်လို့ရွေးလ
ကျွန်တော်တို့ရဲ့မင်းတွေကခြေနေကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုင်ရန်ရှယ်ယာလေးလည်းလုပ်ပေးကြပါလို့လေးစွာစွာပန်ကြလိုက်ပါတယ်ခင်ဗျာတောက်ကြတာမီများတော့ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်စနစ်ဒီဇင်ဘာ15ရက်ကနေ21ရက်နေ့အတောအတွင်းမှာမိတ်ကောင်းဆွေကောင်းထောက်ကူရမယ်စူပေါင်းလုပ်ငန်းအကျိုးပေးမယ်အခက်အခဲအားလု
Paninime. Chechen son piabi, she do look and geno ye. Gondo Joseph go yame. We jebe you case ama pete pedanari, Pierceneime. Longamishi do longaya, she do dote. We je tana, doba. Omiamune, we je siwa la la bayruye. Gondo can pietomude ye. Anezara, a tutele pietone gala do tamate. Sangayania. ทุรุชาจากาวนี่เมลุซยาชีได้ชีโตโลสัจฉอยนี่มาเสร็จแล้วพี่โตเตตั้วพี่โตอ้อมเนี่ยมะเทมะเพ้กูเปียวตะเหมะลุตะเหมะทุ่นๆปอกๆชีเลยเมสักขุนนี่เนี่ยมายันมะอไตขันมะเมลุเลี่ยวดูขี้ซ้อยแลอันนี้ชีได้เดลุเลี่ยวสุบีสกาเปียวเลยท่ายันเพียได้เดสัจชีเนี่ยก็ မထင်မှာပဲကောင်းခြင်းကံနေရှိလာမယ်အစဉ်ပြေမဲ့စိတ်ချမ်းသာမယ်စကိုးရနေ့နှစ်ဆယ်ရနေ့တွေမှာပြောင်းလဲခြင်းတိုးတက်ခြင်းခီးသွားခြင်းတွေကျိုးပြီးတယ်နှစ်ဆက်တည်းရနေ့မှာရန်တိုက်ခံတဲ့ရင်ဆိုင်ရတာဖြစ်ရှင်းရတာလေးတွေရှိတတ်တယ်ဇာတာပတိနေဘုသူနေငါနေမွေးသူနေကောင်းကျိုးပေးပြီးတော့တနည်းလာနေတောက်ချာနေမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်တုံးခုန်ကိုးကနန်းနေကျိုးပြီးတယ် အပြာရောက်နေအောင်ချက်သွေးရောက်တော့ဘီလို့ရှိရကိစ္စဆောင်ရွက်နိုင်ပါတယ်အနီအောင်ဖဲကျိုးကိုယ်လက်မှလျှားဖြတ်ပြီးတော့အမွေးနံသာပဲပြန်ပြီးလူနဲ့ဆောင်နိုင်ပါထူးခြားစွာကောင်းခြင်းကံနေကြုံရပါလိမ့်မယ်ယေရှုတင်ပါတယ်အခုတစ်ခါဇာလန်နာစီယာမှာကတော့စနေသားမိများတို့ဟောဇန်ကြီးပဲဖြစ်ပါခင်ဗျာဇာလန်နာစီပြီးတော့ကြပါဦးခင်ဗျာလိုင်ရန်ရှယ်လေးလေးလှုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်
ဒီဇင်ဘာ5ရက်နေ့ကနေ21ရက်နေ့ကာလအတွက်မှာရံပတိဖက်ကနေကျုံတတ်တယ်။စာရွက်စာတမ်းငွေကြေးလက်ပြောင်းလက်တွဲသတိရှိရမယ်။သူများပြဿနာကိုပြဿနာဖြစ်တတ်တယ်။လူပေါင်းမှာဆုံးဖြတ်ချက်မှတတ်တယ်။အထင်လွဲမှုတွေဖြစ်ရှင်းရတတ်တယ်။တပါးသူကြောင့်ကိုယ်မှာစိတ်နှောင့်ရှက်ဖြစ်ရတာနဲ့စိတ်ပင်ပန်းစရာလေးတွေကိုကျုံတတ်တယ်။အခက်အခဲနဲ့ကြုံပြီးမှ လူရပြည့်စုံခြင်းဘဝတိုးတက်ခြင်းကံမြတ်ခြင်းနဲ့ဆက်တိုက်ကြုံတွေ့ရမယ့်အနေအထားနဲ့ကောင်းသောကံဖြစ်ပေါ်မယ်အနေအထားလေးတွေကိုကျောင်းဝမှာဖြစ်ပါတယ်ဒီကာလအတောအတွင်းမှာ5ရက်နေရာတော့ရံများတဲ့နေတယ်မှာပါတယ်အတိုက်ခံရှိတယ်အတိုက်ခံနဲ့ရှင်ပြီးမှအဆင်ပြေမယ်
16ရက်နေ့မှာအရာရာဆင်းပြေတယ်စိတ်ချမ်းသာစရာတွေကြီးပဲအခက်အခဲလုံးနဲ့ပြေးတယ်16ရက်နေ့မှာမထင်မှပဲသွားလိုက်တဲ့ခီးကနေအကျိုးပေးမယ်ရပိုင်권ပြန်ရ17ရက်နေ့ငွေကြေးလက်လာပံကံကောင်း19ရန်တိုက်ခံတဲ့ရှင်ပြီးလောက်20ရက်နေ့ဥတီချက်တဲ့နဲ့လောက်ကမှုဆင်ပြေမယ်21အထူးကံကောင်းခြင်းနဲ့ရပိုင်권ပြန်လည်ရရှိခြင်းရဲ့အနှစ်သာရပြွှတ်မှုနေတယ်ဇာတာပတိနေဗုဒ္ဓုနေတနင်္ဂနွေနေ့မွေးသူတွေနဲ့ပူပေါင်းပြီးလှုပ်တဲ့လှုပ်တဲ့အစဉ်ပြေတယ်တနင်္လာနေ့မွေးတဲ့သူတွေကြောင့်တော့လကောင်းအင်္ဂါနေ့မွေးသူကြောင့်များတော့လကောင်းစိတ်ပင်ပန်းလူပင်ပန်းဖြစ်ရလိမ့်မယ်ငါခုန်ကိုကနန်းနေ့ကြိုးပြေးတယ်အဖြူအစိမ့်မိခိုးရောင်တော့ကိုသုံးပြီးတော့အလိုရှိရာကိစ္စလောက်ကင်ပါကောင်းသောကံကြမ္မာများရဖို့အတွက်ပန်းငါးပွင့်ဖျားကတ်လူပြီးတော့လိုရာဆူတောင်းလိုက်ပါဆူတောင်းပြေသွားမယ်ဂျေစုတင်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel အားဆိုဒီဟုတ်ကဲ့ပူဇော်ပြီးပြန်ဆက်လုပ်တယ်။ဒါကတော့ကျွန်တော်တို့ channel ကိုရပါ။နောက်ထပ်ကဟောကမြအမြဲတမ်းစနေပါလေမိသားစုအားလုံးကိုကောင်းကင်ရောက်ဆက်လုပ်ပါမယ်။ခင်ဗျာကျေးဇူးများကြီးတင်ပါတယ်။